ထိုင်းကမြန်မာနိုင်ငံကိုနာကြီးချက်တွေအများကြီးရှိတယ်အဲ့ဒါကြီးလဲဖမုံတို့ပြည်သူတွေအကုန်လုံးသိပြီးသားနမတိဈေးပေါ်ပေါ်နဲ့အလကားနီးပါးရနေတဲ့ကျွန်ဈေးကွက်ကြီးကိုသူရရှိထားတယ်ဘုံတို့မြန်မာနိုင်ငံကြီးကောင်းစားသွားမှသူမလိုလားဘုံတို့မြန်မာနိုင်ငံကြီးကောင်းစားသွားကြည့်ပါလားတကမာလုံးမှာရှိတဲ့မြန်မာပြည်မြန်မာနိုင်ငံကိုပြန်လာပြီးတော့ကိုယ်နိုင်ငံမှာပဲကိုယ်အလုံးလုံးကြမှာပေါ့သူများနိုင်ငံမှာအနှိမ်ခံရတဲ့ဘဝနဲ့ဘသူကအလုံးလုံးချင်ကြမှာလဲဘုံတို့မြန်မာနိုင်ငံကြီးအမေစုလက်ထက်မှာတိုက်တွေကားတွေနဲ့ကောင်းစားသွားကြပြီဆိုရင်စင်ကာပူမှာဂျွန်နေမရှိတော့မလေးရှားမှာဂျွန်နေမရှိတော့ဘူးဂျပန်တောင်ကိုရီးယားထိုင်းမှာဂျွန်နေမရှိတော့ဘူးအဲ့တော့အရန်ကောင်းတဲ့အစိုးရမြန်မာနိုင်ငံကိုအုပ်ချုပ်မှာသူတို့မလိုလားဘူးအရန်ကောင်းတဲ့အစိုးရအုပ်ချုပ်လိုက်လို့ရှိရင်မြန်မာနိုင်ငံကြီးတိုးတက်ကြီးပွားသွားမယ်မြန်မာနိုင်ငံကြီးတိုးတက်ကြီးပွားသွားရင်เนาะဂျပန်တို့ထိုင်းတို့မှာဂျွန်နေမရှိတော့ဘူးကျိုးနေမရှိရင်တို့ဒုက္ခရောက်သွားပြီ။ထိုင်းမှာတရက်လုံးစာပုံမှန်အဖြစ်340လောက်ရတယ်ဒါထိုင်းဘတ်ငွေ340တကယ်လို့မြန်မာနိုင်ငံကကျွန်နေထိုင်းမှာမရှိတော့ဘူးဆိုရင်ထိုင်းဘတ်ငွေ1000ပေးတာတော့မှဘယ်သူမှလုံးမဲ့လူရှိမှာမဟုတ်တော့ထိုင်းဘက်ဝေတထောင်ပေးပြီးထိုင်းနိုင်ငံမှာအလုံသမားရှာတော့ရှိမှာမဟုတ်တော့အဲ့ဒီတော့ဒီအလကားနီးပါးဈေးပေါ်ပေါ်နဲ့ရနေတဲ့ကျွန်ဈေးကွက်ကြီးနှစ်ရာချီပြီးတော့တည်တန့်အောင်ခိုင်မာအောင်မြန်မာနိုင်ငံဆင်းရဲမွဲတည်နေဖို့လိုတယ်မြန်မာနိုင်ငံမှာအကောင်းတဲ့အစိုးရမဖြစ်ဖို့လိုတယ်မြန်မာနိုင်ငံမှာပြည်သူကိုဒုက္ခပေးမဲ့အာဏာရှင်တွေအုပ်ချုပ်ဖို့လိုတယ်။ဒါကြောင့်အာဏာရှင်အုပ်ချုပ်လေထိုင်းတို့ဂျပန်တို့စင်ကာပူတို့မလေးရှားတို့ကကြိုက်လေပဲ။ဒါကြောင့်သူတို့ကရင်ကုန်နှုတ်ပိတ်ပြီးနေနေတာပေါ့။ဂျပန်ဆိုလဲမဲအောင်လိုက်ကိုအားပေးတယ်။ဒါကြောင့်အားပေးလေကျွန်းစည်းကွက်ကြီးပြတ်သွားမှာပေါ့။ထိုင်းဆိုလဲမဲအောင်လိုက်ကိုအားပေးတယ်စင်ကာပူဆိုလဲမသိကြောင်ဆောင်နေတယ်။မလေးရှားဆိုလဲကြည့်လေ။မလေးရှားဝန်ကြီးချုပ်အမ်ဘလူလာရှာဟိကတော့ကောင်းရှာပါတယ်ကောင်းရှာတယ်မြန်မာနိုင်ငံအတွက်တွန်းတွန်းတိုက်တိုက်သူလှုပ်ပေးချတယ်သူနိုင်ငံမှာမြန်မာနိုင်ငံကအလုံသမားတွေရှိချင်ရှိမရှိချင်နေသူကယူမဆိုင်ဘူးဒါပေမဲ့မြန်မာနိုင်ငံဒီမိုကရေစီပြန်ရဖို့အတွက်ပြန်လည်ကောင်းစားဖို့အတွက်မလေးရှားဝန်ကြီးချုပ်ဟောင်းအမ်ဘလူလာဟာတွန်းတွန်းတိုက်တိုက်နဲ့ပြောပေးချတယ်လှုပ်ပေးချတယ်ဒါကြောင့်မလေးရှားတနိုင်ငံပဲကောင်းတာနောက်နံပါတ်2ကရာဇဝင်ကျွေးတွေပေါ့ဗျာရာဇဝင်ကျွေးတွေပေါ့ဘုန်းတော်ရာဇဝင်မှာရွှေဘုကဥအောင်စရကထိုင်းကိုသွားပြီးတော့အာဏာသိမ်းခဲ့တယ်ဥအောင်စရလက်ထက်တုန်းကထိုင်းနိုင်ငံကဘုန်းတော်လူဦးရေကလည်းနည်းနည်းအရင်တို့ကထိုင်းနိုင်ငံကပင်လယ်ကြီးတွေဗျာပင်လယ်ကြီးဆိုတော့အယုဒ္ဓယာမှာမြို့တည်ရတယ်ဖော်ဖော်ရောက်ခဲ့ပြီးပြီအယုဒ္ဓယာမြို့လေးကတိတိလေးပဲထိုင်းနိုင်ငံဟာပင်လယ်ရင်မျက်နှာပြင်ထတ်တောင်သူတို့ကနေသေးတယ်အဲ့တော့ဖော်ဖော်တို့စဉ်းစားကြည့်ဥအောင်စရလက်ထက်တုန်းကဆိုရင်ထိုင်းနိုင်ငံဟာပင်လယ်ကြီးပဲအယုဒ္ဓယာမြို့လေးလောက်ပဲဒါရေမဖုံးတဲ့နေရာရှိရဲ့အဲ့ဒီနေရာလေးမှာမြို့လေးတည်ထားတဲ့ဥအောင်စရာကအနိုင်ကျင့်သိမ့်ပိုက်ခဲ့တယ်ထိုင်းနိုင်ငံကိုကိုလိုနီလုပ်ခဲ့တယ်နောက်တောင်ငူဘရင်ဘရင်တော်တို့လက်ထက်မှာစင်ဖြူတော်ကိုရာလူစုံနဲ့တခါထိုင်းနိုင်ငံကိုအာဏာထပ်သိမ်းတယ်ထိုင်းနိုင်ငံကိုထပ်သိမ်းနေပေါ့ဗျာထိုင်းနိုင်ငံကိုထပ်သိမ်းအဲ့တော့မြန်မာနိုင်ငံဘရင်မြန်မာနိုင်ငံမင်းနေရဲ့လက်ထက်မှာ
ထိုင်းနိုင်ငံဟာနိုင်ကျင်းတီတီအာနာ sorry ကျူးကျော်သိမ့်ပိုက်ခံရတယ်အာနာသိမ့်တာမဟုတ်ဘူးနော်ကျူးကျော်သိမ့်ပိုက်ခံရတယ်အဲ့တော့ထိုင်းနိုင်ငံမြန်မာနိုင်ငံကိုရာဇဝင်အကျွေးအင်မတန်မှသူတို့လည်းလက်စားချေချင်ပါဗောနာကြီးကြမှာဗောကိုယ်နိုင်ငံကိုဘသူကလာသိမ့်တာကြိုက်ပါလေဒါပေမဲ့ဖော်ဖော်တို့မြန်မာလူမျိုးတွေကအင်မတန်မှစိတ်သက်မကောင်းကြအောင်ကိုကောင်းစားနေတဲ့အချိန်ကိုအသာစီးရနေတဲ့အချိန်ဆိုရင်အဲ့ဒါကိုပဲမရေရှက်ရည်ကြီးပြောနေကြတာရှိတယ်ဥပမာဆိုကြပါစို့တိုင်းသားတွေဒုက္ခရောက်နေတဲ့အချိန်တုန်းကဆိုရင်မရေရှက်ရည်နဲ့တိုင်းသားတွေကိုနှိမ်ကြတယ်သဘုံလို့ဆွဆွဲကြတယ်အကြက်ဖက်လို့ဆွဆွဲကြတယ်တိုင်းရင်းသားတွေကိုမင်းအောင်လှိုင်စစ်တပ်ကလူမျိုးတုံးတက်ဖြတ်နေတာကိုဘယ်သူမှတခေါမဟဘူးဒါပေမဲ့မင်းအောင်လှိုင်ဘက်ကပဲကာကွယ်ပြီးတိုင်းရင်းသားတွေကိုဖိနှိပ်ပြီးပြောဆိုခဲ့ကြတယ်နောက်ရိုဟင်ဂျာတွေကိုမင်းအောင်လှိုင်စစ်တပ်ကတက်ဖြတ်ညှင်းဆဲနေတော့ကလည်းပဲမင်းအောင်လှိုင်ဘက်ကပဲကာကွယ်ပြီးရိုဟင်ဂျာတွေကိုဖိနှိပ်ပြီးတော့ကဲ့ရဲ့ပြောဆိုကြတယ်ဟောဘဘိုးတို့လူမျိုးတွေကကိုအသာစီးရနေတဲ့အချိန်မှာတဖက်သားတွေကိုကိုကြီးမစားပဲနဲ့လူမျိုးတုံးတက်ဖြတ်မှုတွေကိုအားပင်းအားမြောက်လုပ်ခဲ့ကြတယ်ဒီလိုပဲရာဇဝင်တွေမှာလည်းပဲဟာငါတို့အလောင်းမင်းတရားကြီးဥအောင်စရာကထိုင်းနိုင်ငံအယုဒ္ဓယာမြို့ကိုဝရင်တုံးနဲ့တက်သိမ်းခဲ့တာကွဆိုပြီးတော့မင်းရင်ရှက်ရင်နဲ့ရာဇဝင်တွေကိုပြောနေတာရှိအဲ့ဒါတွေကိုဖော်ဖို့မကြိုက်ဘူးကိုကသူများနိုင်ငံကိုအနိုင်ကျင့်စော်ကားပြီးသွားသိမ်းတာကိုမင်းရင်ရှက်ရင်နဲ့ခုံယူပြီးပြောနေကြအဲ့ဒါခုံယူပြီးပြောရမယ့်စကားမဟုတ်အဲ့ဒါရှက်စရာကောင်းတဲ့စကားအဲ့ဒါအင်မတန်မှရှက်ရမယ့်စကားလုံးလေးဘာဖြစ်လို့လဲအခုပေါင်းမောင်တို့ကိုလူမျိုးချင်းချင်းမင်းအောင်လိုင်းကအာနာသိမ့်ပြီးအနာကျင်တက်ဖြတ်နေတာဝမ်းသာလားဝမ်းသာတဲ့သူဘယ်သူရှိလို့တော့ဝမ်းသာတဲ့သူစစ်တပ်ကပဲရှိမှာပေါ့ဘောမာတွေပဲရှိမှာပေါ့ကိုလူမျိုးအခြေခြေအခုမင်းအောင်လည်းကညှင်းဆဲနေပြီမီးရှို့နေပြီတက်ဖြတ်နေပြီမရင်းချင်းနေပြီဆိုမကြိုက်ဘူး။အော်အဲ့လိုပဲတခြားတိုင်းပြည်တခြားနိုင်ငံကသူများတိုင်းပြည်ကလာသိမ့်တယ်ဘယ်သူကြိုက်မှာလဲ။အဲ့ဒါဂုံယူပြီးပြောရမယ်ဟာမဟုတ်ဘူး။အဲ့ဒါရှုတ်ချရမယ်ဟာ။အဲ့ဒါရှက်ရမယ်ဟာ။အခုဘဘောထိုင်းနိုင်ငံမှာရှိတယ်ပဲဆိုပါတော့ထိုင်းနိုင်ငံကိုရှောက်သွားမယ်ထိုင်းလူမျိုးတွေရဲ့အရှိမဖဘုတ်ဘလို့မျက်နှာပြရမလဲရှက်တယ်ဟာငါတို့နိုင်ငံဟာတစ်ချိန်လုံးကနှစ်ချိန်တိတိထိုင်းနိုင်ငံကိုကျူးကျော်သိမ့်ပိုက်ခဲ့တယ်ကွာရှက်စရာကြီးအခုငါထိုင်းနိုင်ငံမှာရှောက်သွားနေတာငါကိုမကောင်းမြင်သွားရင်ဘယ်လိုလုပ်မလဲ။ထိုင်ဆက်ဆရာ။သူများတိုင်းပြည်ကိုပုံကန်တာစော်ကားတာဖဖို့တို့ဒါစော်ဆက်ဆရာပဲ။တိုင်းသားတွေကိုစော်ကားခဲ့တယ်ဒါကိုဆက်ဆရာလို့မမြင်ခဲ့ကြဘူး။ရိုဟင်ဂျာတွေကိုစော်ကားတယ်ဒါဆက်ဆရာလို့မမြင်ခဲ့ကြဘူး။ထိုင်းနိုင်ငံကိုကျူးကျော်သိမ်းပိုက်ခဲ့တယ်ဒါကိုဆက်ဆရာလို့မမြင်ခဲ့ကြပဲတယ်ဖဖို့တို့လူမျိုးတွေဟာကုံယူဝန်ကြွားစွာနဲ့ဒါကြီးကိုမင်းရရှက်ရင်နဲ့ဂုံဖော်ပြီးပြောနေခဲ့ကြတာဒါရှက်ဆရာဒါရှက်ဆရာကြီးရှက်ရမယ်ဟာကြီးပေါ့နော်အေးအခုတော့ထိုင်းကဒီရာဇဝင်ကျွေးတွေကိုသူကောက်ကောက်ပြန်ဆက်နေပြီထိုင်းကလေရင်တွေသင်းမောတွေစစ်တပ်တွေနဲ့မြန်မာနိုင်ငံကိုလာပြီးပြန်လဲတိုက်ခိုက်နေတာမဟုတ်ဘူးအခုသူတို့ကမင်းအွန်လိုင်းကိုထောက်ပံ့ပေးနေတာမင်းအွန်လိုင်းကိုလက်ခုပ်လက်ဝါးတွေတီးပြီးချအညာဒေသကိုမီးရှို့အေးအဲ့ဒီအညာဒေသကအောင်စရာဆိုတဲ့ကောင်ကငါတို့နိုင်ငံကိုဖျက်ဆီးခဲ့တာချစမ်းမင်းအညာဒေသကိုဘုံကျဲဖို့အတွက်ဘုံလိုချင်ငါတို့ရှိမှလာယူလိုက်ပတ်ဆံလိုချင်လဲမင်းတင်ရဇာတာတွေငါဝယ်ပေးမယ်လေးစီတွေလိုချင်လဲငါရောင်းပေးမယ်အခုထိုင်းကဘုံလိုချင်လဲဘုံပတ်စံလိုချင်လဲပတ်စံလင်းစီလိုချင်လဲလင်းစီကစင်သားကြီးထိုင်းက
စစ်တပ်ကြီးတွေနဲ့လေရင်တွေနဲ့သင်္ဘောတွေနဲ့မြန်မာနိုင်ငံကိုတက်လာပြီးတော့လက်စားချင်နေရမှာဟုတ်ဘူးဘာနဲ့လက်စားချင်နေလဲဆိုကိုလူမျိုးအချင်းချင်းဒီအကြမ်းဖက်စစ်တပ်ကိုအုံးမဲ့တုတ်ပြီးတော့အင်ဂျင်ချင်းအုံးမဲ့တုတ်ပြီးခွက်ခိုင်းတယ်အခုထိုင်းကလက်ခုတ်လက်ဝါးတွေတီးပြီးထိုင်ကြည့်နေပေးကြစမ်းကွာဘကူတိုင်းတရားစရာမရှိဘူးဒီဘကူတိုင်းကတောင်ဘင်း ပေးရအောင်ဆိုတော့ငါတို့ကိုလာသိမ်းခဲ့တာအညာဒေသတနာစရာမရှိဘူးအောင်စင်ကငါတို့နိုင်ငံကိုသိမ်းခဲ့တာခြားစမ်းကွာဒါကြောင့်ထိုင်းနိုင်ငံကအခုမင်းအောင်လှိုင်ကိုလက်နက်တွေနဲ့တမျိုးပတ်စံတွေနဲ့တဖုံအမျိုးမျိုးထောက်ပံ့ပြီးတော့သူရာဇဝင်ကြွေးတွေကိုရာဇဝင်ကြွေးတွေကိုသူဆန့်နေတာရာဇဝင်ကြွေးတွေကိုသူပြန်တောင်းနေတာပဲ အဲ့ဒါကိုမင်းအောင်လည်းကချင်းချင်းနဲ့နဲ့ကြီးနဲ့ထိုင်းကမြောက်ပေးတိုင်းသူလုံနေတာပဲအခုတော့ထိုင်းကပျော့ပျော့ကြီးဖဖို့တို့ကိုကြည့်နေမှာပဲပျော့ပျော့ကြီးကြည့်နေမှာပဲဒါကဖဖို့ကအမုန်းတရားတွေကိုပြောပြနေတာမဟုတ်ဘူးဒါတွေကိုတည်တည်နဲ့တိထိုက်တယ်နောက်ထပ်ဒါတွေကို တန်ဝေကယူပြီးတော့သင်္ကန်းစာယူပြီးထမလို့အောင်ဖဖို့ကပြောပြနေခြင်းဖြစ်တယ်အခုကြည့်လေဖဖို့တို့မပြောပြရင်ဖဖို့တို့ပြည်သူလူထုတွေကဝါကိုလည်းစော်ကားလို့စော်ကား၊ကိုကန့်ကိုလည်းစော်ကားလို့စော်ကား၊အေကိုလည်းစော်ကားလို့စော်ကား ဒီလောက်မင်းအောင်လိုက်အကြမ်းဖက်တက်ဖြတ်ခံရတာတောင်မှတိုင်းရင်းသားတွေကိုအခုချိန်ထိစော်ကားနေတဲ့တချို့ကမြင်းနေတွေ့နေရသေးတယ်။ဒါကြောင့်ဖဖို့တို့စော်ကားတာတွေကိုရက်တော့တိုင်းရင်းသားတွေကိုနှစ်ပေါက်ခွနဲ့ကျေစော်စော်ကားခဲ့ပြီးပြီ။ဒါတွေကိုရက်ပြီးတော့ဖဖို့တို့ကသူတို့ကိုယဉ်ကျေးပြူငါတဲ့ဇကားတွေနဲ့ဖိတ်ခေါ်ရမယ်။ငါတို့ မှားခဲ့တာတွေကလည်းမှားခဲ့ပြီးပြီးပြီဒါပေမဲ့အခုတော့ငါတို့ဒီຫນွေဦးတော်လေးကြီးမှာအတူတကွာတိုက်ကြမယ်အတူတကွာတိုက်ကြမယ်အခုကစီစီလုံးလုံးနဲ့ငါတို့ຫນွေဦးတော်လေးကြီးကိုသွားကြမယ်လောက်ကြမယ်ကိုင်းကြမယ်ဒီလိုယဉ်ကျေးပြူငါတဲ့ဇကားတွေနဲ့ဖုန်းတို့ကဖိတ်ခေါ်ရမှာအဲ့ဒါတချို့ကမင်းအောင်လိုင်းအကြိုက်တိုင်းရင်းသားတွေကိုပြောင်လောင်နေတုန်းရှိသေးတယ်တိုင်းရင်းသားတွေကိုဆဲဆူနေတုန
ထဲ့ပြောနေခြင်းဖြစ်တယ်။တိုင်းသားတွေနဲ့ဗမာတွေနဲ့ရန်တိုက်ပေးနေတာမဟုတ်ဘူး။အမုန်းစကားတွေကိုတသက်ပုံကြီးချဲ့ပြီးတော့ဖော်ပြောနေတာမဟုတ်ဘူး။ဒါတွေကိုသင်ခန်းစာယူဖို့နောက်ထပ်ဆက်မလုပ်ဖို့ရှောင်ဖို့ဖော်ပြောနေခြင်းဖြစ်တယ်။ဒါကြောင့်ဒိုင်းနိုင်ငံဟာဘုန်းဘုရားမြန်မာနိုင်ငံကိုအခုရာဇဝင်ကြီးတွေကောင်းကောင်းကြီးတို့ဆက်နေတယ်။နော်အကြောင်းပြချက်ကနှစ်ချက်ရှိတယ်။တစ်ချက်ကဒီကျွန်ဈေးကွက်ကြီးမပြတ်သွားအောင်နောက်တစ်ချက်ကတမိုင်းမှာကြန့်ရှိနေခဲ့တဲ့ဒီရာဇဝင်ကြီးတွေကိုတို့ဆက်နေတယ်။အညာဒေသကိုဘုံကျဲခိုင်းတယ်။တိုင်းဒေသဒေသတွေကိုတို့ဘုံကျဲခိုင်းတယ်။ဘုံနေထောက်ပံ့ပေးတယ်။လက်နက်ခဲယံပစ္စည်းတွေမင်းအောင်နိုင်ကိုရောင်းပေးတယ်။မဲအောင်လိုက်စီကတဘာဝတက်ခွေတေယဇာတတီသူတို့ဝယ်ပြီးတယ်အဲ့အတွက်မဲအောင်လိုက်ပတ်စံညီအများကြီးရတယ်နောက်တစ်ခုကအိနီနာချင်းကောင်းမိဖက်အဖွဲ့စည်းဖြင့်ချင်းကာကွယ်ရေးတက်ဖွဲ့စီရီယာမင်းတဲ့အတွက်တဲ့အပြန်လန်နားလည်မှုယုံကြည်မှုတွေကိုတဲ့ရခိုင်တပ်တော်မှာအကောင်ဆုံးရက်တည်ပေးပါမယ်လို့ဒါဒီဂရီပြောကြလာတယ်ဒီသတင်းကိုဘာကြောင့်ဖဖို့ကပြောပြရတာလဲဆိုရင်ဖဖို့နေ့စဉ်နေ့တိုင်းပြောနေတဲ့ဇကားတွေကိုပြည်သူလူထုကမယုံမှဆိုလို့တခိတ်တဲ့မီဒီယာမှာပဲတင်ထားတာဆိုလိုချင်တာကအခုရခိုင်ပြည်မှာအေးစစ်မတိုက်ဘူးကိုကံမှာတိကိုကံမှာကိုကံစစ်တပ်ကစစ်မတိုက်ဘူးဝါမှာလဲဝါကစစ်မတိုက်ဘူးမိုင်းလာမှာလဲမိုင်းလာကစစ်မတိုက်ဘူးတီအန်အေကလည်းသူ့ရဲ့ပလောင်နေပြည်မှာစစ်မတိုက်ဘူး
ไอ้ดอกพอวันนี้ปีดูเรตามันยังสิเนี่ยจีเอ๋ก็สบวยริยาตัวบีไว้เส้นจามีเอ๋กูเปียงจามีซองจามีทำอยู่ริลูกจามีถ้าจะมันลบพวกก็บาดเจ็บเยอะเลยขนาดขนาดเยอะเอ๋เอ๋ดีฉันเป็นเนี่ยมีเอาไปมาปีเดียวตัวเองวิสัยได้ไปนี่เลยเอ๋เอ๋ดีเชื่อปีเนี่ยมาเชื่อสุดท้ายฮันซองมีจ๊อปีเดียวฮันซองมีสุดท้ายไปนี่เลยถ้าเรียกพวกขนาดขนาดเยอะเกินเลยแต่โชคก็ไม่ยุ่งจ้าวโชคก็ตัดเดียบขายเนี่ยถ้าเจ้าดีกันเนี่ยตัดเดียบเสียยาลาลาก็เอกาเตยาวินเชื่อปีเนี่ยเหม็นจะกูอดูดอกว่าที่เดือดดอกเลยมาได้พบเชื่อปีเนี่ยเหม็นจะกูกุญย์เบ้พบพระเจ้าพิโอลายาลีเด็กนี่พ่อพ่อเราเชื่อมีเนี่ยมาอังเวรีลิลิยาสินี่เลยเด็กนี่หนูดอลัยมากรณีบีเชื่อบีอังเวรีลิลิยาสินี่เลยพ่อพ่อเราปีดูรีเนี่ยเราไม่เอาโซเชียลมีเดียมาตัวจี